ဒီသမရရဲ့ရခိုင်ပြည်နယ်ရေးပေါ်အခြေအနေတင်ညာတဲ့ပတ်သက်ပြီးတော့လည်းအင်ဂျင်ရတင်ပြဖို့ရှိရနော်ဟုတ်ပါတယ်ရှင်ဒီကနေ့ဒီပြည်ထောင်စုလွှတ်တော်မှာသမရရဲ့တင်ညာချက်ကိုတည်ပြလိုက်တာနဲ့ပတ်သက်လို့အမျိုးသားဒီမိုကရေစီပါတီတိဥက္ကဋ္ဌတည်သူလွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကိုဆက်သွယ်မိနေထားပါတယ်ရှင်ဟုတ်ကဲ့ရခိုင်ပြည်နယ်မှာဒီသမရရဲ့ရေးပေါ်အ
ဒီနေ့ကျွန်တော်တို့ကတော့ဒီရခိုင်ပြည်နယ်ကပဋိပက္ခဖြစ်လာရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ထောက်ပြခဲ့တာမျိုးရှိပါလားရှင်။ မြန်မာဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌတည်တည်လွတ်တော်ကိုယ်စားလှယ်ဦးသိန်းညီမရှိ